Yazen Goyen Green the Green, the town is in it, the lava is a Danilani. The ne around the Aluro. Oh, where are you, people? I am Buya Tiseba Cancer the move Chilema. Eight the chat mama the day. Shit on no me. Aku leti ni de. Cancer the ni de. Cancer the like de. Cancer the move like de. Tin ni da de. Cancer the move like da. Cancer the move like da. Eight the lip like da. Piece of a mave. Chill like day at the lay. Piece of a mave be so piaquere. Adi a mean to cune. A thick the long kind of yame, and I'm at the mate deep me. Tamaditi sura, men gange, a tea emye, men ganamo. The jamno, a tea emye, men gamo de. Sakalong pinyaku dimbi yaramo. A jamno, cancer tea need him hobo, cancer tea move chilide. Pisure. A pit, Babia Dale. Cansati Mupida. I cansati Mupila did the wall, Pisopema. Be so ne. The ding lave. Dice mave, the green yare. Adi pisse mave, be so piaquere. Adi emyene di adio kind of yame. The madati emyene, the madati so memanganga myena bo. Bao myena le di adio myena. Cansati mu Pilide Pisopamame Bisum Biaguere. Adi Enesa de Checo me auntie. Di adi di Checo me aun kindre. Era tamaten capame mo. Elumio di me aun ma kindre usuye. Tama think capame pietemia. As you do straight to good day. Sega tea mea. As you marry Mesa Dwapile me. Babilu Mesa think about Pilales or Mamma Gangan. Tama datine Mammy Lobo. Mammy no. Mesa think about Mesa dati. As you murder devil. The Jamlo Janjo shoot on Bagale, the Okaide, Diare. Eight Janjo shoot on Magadi, the O. Kindre Dema. We see case up, Yodemo. And we see case as Ore.
ဘောတရားလာပိတ်ပြီးဆိုရင်စိတ်မှာပင်ပန်းပြီးတော့အဲ့ပင်ပန်းမှုကိုမကြော်လွန်နိုင်ရင်ကိလေသာအနာယောဂါကိုကုသမှုကနေပြီးတော့တွေးပြီးတော့ကုသခြင်းနဲ့စိတ်ပျောက်သွားလိမ့်မယ်ပေါ့အဲ့ဒါဝိသိကိစ္စနိဝရဏပိတ်လို့ပေါ့အဲ့တော့ပထမဆုံးကြော်ဖြတ်ရမှာဒိဋ္ဌိနဲ့ဝိသိကိစ္စပိတ်ဆို့တတ်တဲ့သူပိတ်ဆို့လာရင်သူ့ရဲ့လက္ခဏာပြလာရင်ကိလေသာယောဂအနေထားပြလာရင်မိမိတို့ရဲ့စိတ်တဏ္ဍာမှာဘယ်လိုသဘောသွားလေးတွေနဲ့ဘယ်လိုအပြုမှုအပြောဆိုတွေဖြစ်လာတယ်လေလို့ဒါယောဂရဲ့လက္ခဏာကိုပြန်ပြီးတော့အတိအမြင်မှန်ကန်တဲ့ရှုထောင့်ဘက်ကနေပြီးတော့ကင်တွယ်ရမှာဒါပြဿနာကိုအကောင်းဆုံးပြည်လည်အောင်ဖြေရှင်းတဲ့နည်းလမ်းပဲပေါ့ဘာကြောင့်မလို့စိတ်တွေပင်ပန်းနေတာလဲဆိုတော့အယူတစ်ခုပေါ်မှာဆွဲတဲ့ညှိကက်တဲ့တဏှာသမှုတရားကြောင့်ဖြစ်နေတာပေါ့အဲ့တော့အယူတစ်ခုဒိဋ္ဌိအာယုန်တွေကိုအစွဲတစ်ခုနဲ့ကပ်ပါသွားနှိမ့်ဆက်နေတယ်ဆင်းရဲစေတယ်ပင်ပန်းစေတယ်ပေါ့အဲ့ဒီယောဂရဲ့လက္ခဏာကိုပုဂ္ဂိုလ်ကိုဖတ်တတ်ရမယ်ကိုယ်စီကိုယ်ငါသိအောင်ကြိုးစားနိုင်ရမယ်ပေါ့တေချာလောက်ပါအသိမှန်အောင်ကြိုးစားပါတေချာလောက်ပါအသိတစ်လုံးမှာဘယ်အသိမှသတိမရှိရင်တော့ဒီအသိကိုဘယ်သိပါမလဲအဲ့တော့သတိထားပြီးတော့ဒီအသိတစ်ချက်တိုင်းကိုသတိထားပြီးတော့သိအောင်လုပ်မယ်ရှုခိုက်ကလေးမှသတိထားပြီးတော့သိအောင်လုပ်မယ်ခံစားသိမယ်သတိထားသိတယ်ခံစားသိတယ်အဲ့ခံစားသိတတ်တဲ့သဘောသတိထားသိတယ်ခံစားသိတယ်မှတ်စရာသိပြတာကြည့်မယ်ပေါ့ဒီအသိလေးပဲဖြစ်တယ်ဒီအဖြစ်နောက်မှာဒီအသိကပ်ပါတယ်ပေါ့ဘာသိလဲခံစားသိမှတ်သားသိပုံစံသိသိဆိုတဲ့သဘောမှာပဲရက်လိုက်သိတယ်ခံစားသိတယ်မှတ်သားသိတယ်ပုံစံသိတယ်သိတယ်ပြတ်တယ်အဲ့ဒီသဘောလေးဖြစ်ပြီးပစ္စုပန်မှာပဲချုပ်သွားပစ္စုပန်မှာပဲပြီးဆုံးတာအလိုက်တဲ့လေဒါဆိုရင်ဒီသိကိုရှုခိုက်ရက်ခိုက်မှာရှုခိုက်သိရက်ခိုက်ကလေးမှာဒီအသိကိုမိနိုင်အောင်ကြိုးစားရမယ်ရှုခိုက်သိရက်ခိုက်မိဒီအသိကိုမိနိုင်အောင်ကြိုးစားရင်းနဲ့ဖြစ်လာသမျှချုပ်တယ်ပေါ်လာသမျှပျောက်တယ်ပြက်လာသမျှပါဆောင်ရရေးတတပြက်ပိုင်းပိုင်းပြက်နေတယ်အဲ့ဒီရှုထောင့်ဘက်ကနေပြီးတော့ဒီအတိတလုံးကိုမှန်ကန်စွာကင်တွယ်တတ်ရမယ်မှန်ကန်စွာကင်တွယ်တတ်ရမယ်မှန်ကန်ကင်တွယ်တတ်မှဒီအကြောင်းတရားတွေကျေးဇူးပြုလို့ဖြစ်လာတဲ့ဒီအသိမှန်သမျှပြစ္ဆုတ်ပံမှာလေးပဲဒီဖြစ်ချုပ်ကိုမြင်တာပေါ်လာသမျှပြောင်းနေတယ်ဆိုတဲ့
ဒီအမှန်ကိုမြင်တာတယောက်နဲ့တယောက်တော့လေ့ကျင့်မှုအားကွာတဲ့အတွက်တိမ်တိမ်မွေ့မွေ့မြန်မြန်ဆန်ဆန်မြင်နာခြင်းတော့မတူနိုင်ဘူးသိချာနာတော့နော်တိမ်တိမ်မွေ့မွေ့ရဲ့မြန်ဆန်မှုရဲ့မတူနိုင်ဘူးမမှန်ကန်ကန်ဒီအတိကိုဒီလိုကင်တွယ်မှအကြောင်းကျိုးရှုထောင့်ဘက်ကနေအကြောင်းကျိုးရှုထောင့်ဘက်ကနေဒီအတိကိုမှန်မှန်ကန်ကန်ကင်တွယ်မှဘာလို့သိလဲမြင်ခိုက်သိသလားကြားခိုက်သိသလားလောကီကာမအာယုံ၅ပါးတော့မြင်ကြားအနက်အရသာထိတွေ့စရာအဲ့ဒါလေးတွေတိုက်ခဲ့သိခဲ့အဲ့အမတ်လေးတွေပေါ်ခဲ့မှာပဲဒီအမတ်ပေါ်မှာခံစားတယ်ဒီအမတ်ပေါ်မှာခံစားသိမှုဖြစ်တယ်ပေါ်ပြတယ်ပျောက်ခဲ့တယ်ဒါမဲ့ဒီအသည့်ကိုမမှန်ကန်ကန်မမိခဲ့လို့ဖြစ်လာသမျှချုပ်တဲ့ပေါ်သမျှပျောက်တဲ့ပြသမျှပြတ်တဲ့နောက်သည့်လေးတွေပြောင်းပြရင်းနဲ့ကုံပြောက်ပြက်နေတဲ့ဝိယဓမ္မသင်္ခါရအပ္ပမဒိဋ္ဌတမ္မာဒိဋ္ဌဆိုတဲ့ဘုရားရှင်ဟောကြားတဲ့ဟောကြားချက်ကဒီအမှန်တရားပဲရှိတယ်အဲ့ဒီအမှန်တရားပေါ်မှာဒီအမှန်တရားပေါ်မှာဒီအသည့်တစ်လုံးကိုရောက်အောင်တင်တတ်မှုနှလုံးသွင်းမှန်မှုကြိုးစားရမယ်အလုံးစုံသောအကုသိုလ်စိတ်တွေဖြစ်နေတယ်ဆိုတာနှလုံးသွင်းမှားလို့ဖြစ်နေတာဒါကြောင့်မလို့နှလုံးသွင်းမှန်အောင်ကြိုးစားရမယ်ကိုယ်စီကိုယ်ကစိတ်တွေပင်ပန်းနေတယ်ဆိုတာနှလုံးသွင်းမှားလို့ဖြစ်နေတာအဲ့တော့တယောက်နဲ့တယောက်ကူညီတဲ့နေရာမှာနှလုံးသွင်းမှန်အောင်တဲ့ပေးခြင်းဖြင့်အကောင်းဆုံးကူညီတတ်ဖို့အတွက်ကြိုးစားရမယ်ဒါမှမိတ်ဆွေကောင်းပြီးသားမှာအယူဆတွေမှားနေတဲ့ဘက်ကနေပြီးတော့ရှုထောင့်တစ်ခုကိုသွားကင်တွယ်နေသမျှပြဿနာကိုတကယ်ပြေးလဲအောင်ဖြေရှင်းခြင်းဖြစ်မှာမဟုတ်ဘူးနှလုံးသွင်းမှန်အောင်တဲ့ပေးရမှာဘလောက်ပဲအစဉ်ပြေမှုမပြေမှုကြုံတွေ့ရတယ်ဆိုတာအတိတ်ကအယူတစ်ခုပေါ်မှာဆွေးနွေးကပ်ပြီးကံမြောက်ခဲ့တဲ့အဲ့ဒီအကြောင်းတရားတွေကြောင့်တေချာပေါက်ကိုပြန်ကြုံရမှာသူများကိုလှည့်စားခဲ့ရင်လှည့်စားခဲ့တဲ့ကိုယ်လည်းပြန်လှည့်စားခံရမှာလိမ်မိခဲ့တဲ့ဖြစ်ရက်တွေကျူးလွန်ခဲ့ရင်ကိုယ်လည်းပြန်အလိမ်ခံရမှာဒါကတော့အကြောင်းကျိုးအနေနဲ့ကမ္မတက္ကရာတမ္မာဒိဋ္ဌိအနေနဲ့အကြောင်းကျိုးရှုထောင့်ဘက်ကနေပြီးတော့ဒီကြုံတွေ့မှုကိုအကြောင်းကျိုးရှုထောင့်အနေနဲ့သာငါလှုပ်လို့ငါခံရတယ်ဆိုတဲ့ဘသူလှုပ်လို့ဘသူပြန်ခံရအောင်မယ်ဆိုတဲ့ငါပဲသူပဲဆိုတဲ့အယူရှုထောင့်ဘက်ကနေဒိဋ္ဌိတန်းလန်းနဲ့ဖြည့်ရှင်းနေသည်မြဘလို့မှ
စိတ်မှာပင်ပန်းမှုဟာပပျောက်သွားမှာမဟုတ်ဘူးပေါ့ဒါကြောင့်မလို့အဲ့အချက်ကိုတော့ဘလို့မှနှလုံးသွင်းမှားလို့မရဘူးစိတ်ပင်ပန်းနေရတဲ့အချင်းရံတကူဟာနှလုံးသွင်းမှားလို့ဖြစ်ကြရတာလို့နားလည်ပြီးတော့မှားတာကိုမှန်တယ်လို့တော့ဘလို့မှပြောလို့မရဘူးတေချာနားလည်အောင်လုပ်ပါဒါကြောင့်မလို့အပိုးစကားတွေအပိုးလုပ်တွေတဆောင်နဲ့တဆောင်ကူးပြီးတော့အပိုးစကားတွေအပိုးလုပ်တွေလုံနေခြင်းပြောနေခြင်းကြောင့်တရားတက်ဖို့အတွက်နှောင့်နှေးကြရလိမ့်မယ်မှန်ကန်တဲ့အယူအဆနဲ့ဒီသိမှုလေးတွေပဲဖြစ်လာတယ်အကြောင်းကျိုးအနေနဲ့ကတော့ကံမြောက်ရင်မြောက်ခဲ့တဲ့လောက်ကတော့ပြင်ကြုံရမှာပဲဒါအောင်လည်းလက်ခံနိုင်မှုတွေပြင်ဆင်ထားရမယ်ကြုံတွေ့လာသမျှတွေ့တယ်ဆိုတာခံစားသိမှုဖြစ်ပြီးပေါ့ဒီအတွေ့ဖြစ်ပြီးပေါ့ဒီဖြစ်လာပြီဆိုရင်ဒီသိမှုလေးတွေဖြစ်လာပြီဆိုရင်ဒီအသိမှာအကြောင်းကျိုးခံစားသိမှတ်သားသိဩဇေသိဆိုတဲ့သဟဇာတပစ္စယတ္တိသူ့အကြောင်းကျိုးရှုထောင့်ဘက်ကဒီအသိလေးပဲဖြစ်တာလို့ဒီအသိလေးပဲဖြစ်တာအဲ့ဒါလေးကိုရှုခိုက်သိရက်ခိုက်မိဒီအသိလေးပဲဖြစ်လိုက်တာလို့မှန်မှန်ကန်ကန်နားလည်ပြီးတော့ငြိမ်ပြီးတော့ကင်တွယ်နိုင်ရမယ်ပေါ့သိမှုတစ်ချက်တိုင်းကိုကင်တွယ်ရမှာအလစ်ပေးလို့မရအောင်ဒီအာယုံဒီသိကိုတော့သိတယ်ဒီတအာယုံဒီသိကိုတော့မသိလိုက်ဘူးလို့မသိမှုတွေဖုံးကွယ်တာများရင်လေကိလေသာကြားကိုယ်တာတွေများနေတတ်တယ်ပေါ့အဲ့တော့ကိလေသာကြားကိုယ်တာများလို့မရဘူးကြားကုန်မှုတွေများနေတာကိုယ်အသိကိုကိုပြန်ကြည့်နိုင်တဲ့တတိတွေမရှိဘူးအဲ့တော့ရိတ်တာလာရင်ရိတ်တာမှာမှန်မှန်ကန်ကန်အားထုတ်ရမယ်နီးလန်းအတိုင်းသာကြိုးစားဖို့အတွက်လိုအပ်ရင်စည်းကမ်းကိုထုတ်ပြန်သွားမှာအနီးလန်းတိုင်းအဲ့နီးလန်းတိုင်းစည်းကမ်းရှိရှိနေရမှာနီးလန်းတိုင်းနေတတ်ရင်ကိုယ်နှုတ်စိတ်စည်းကမ်းရှိတယ်နှလုံးသွင်းမှားလို့ဖြစ်တာအလုံးစုံသောအကုသိုလ်စိတ်တွေဖြစ်တယ်ဆိုတာနှလုံးသွင်းမှားလို့ဖြစ်တာနှလုံးသွင်းမှန်အောင်တဲ့မှတ်တတ်ရမှာတယောက်နဲ့တယောက်မိတ်ဆွေအကူညီတယ်ဆိုတာနှလုံးသွင်းမှန်အောင်တဲ့အောင်ကြိုးစားရမှာအဲ့တော့ဒီစနစ်ကိုအသေးစိတ်ချပြပေးနေပါရဲ့နဲ့နှလုံးသွင်းမှားတဲ့အပြုမှုပြောဆိုနေထိုင်မှုတွေနဲ့တယောက်ကိုတယောက်စိတ်ပင်ပန်းအောင်လုံနေတယ်လို့ကြားရင်ဒါအရေးယူခံရမယ်အဲ့ဒါသိချာတတိပေးတယ်သိချလို့ပြဿနာတစ်ခုဥမာထားပါတော့စိတ်တွေပင်ပန်းရတဲ့သဘောတရားပဲဖြစ်ဖြစ်ပြဿနာတစ်ခုဖြစ်လာတယ်ဆိုရင်
ကျုံမှာပဲနိုင်ငံရေးနဲ့ပဲဖြစ်ဖြစ်စီးပွားရေးလူမှုရေးကျန်းမာရေးနဲ့ပဲဖြစ်ဖြစ်ကျုံနေဆိုတာအပြင်အကြောင်းရှိရင်တော့ကျုံမှာပဲဒါပေမဲ့ငါကျုံတယ်သူကျုံတယ်ငါလုပ်ခဲ့လို့သူလုပ်ခဲ့လို့ဆိုတဲ့ငါသူအယူရှုထောင့်ဘက်ကဒီအကြောင်းကျိုးရှုထောင့်ဘက်ကမကင်ပဲငါပဲသူပဲဆိုတဲ့ပုဂ္ဂိုလ်တ attva အယူရှုထောင့်ဘက်ကကင်နေသည်မြဘယ်လိုမျိုးအမှန်မြင်မလဲငါလုပ်ခဲ့လို့ငါဖြစ်တယ်ဘသူလုပ်တယ်ဘယ်ဝါလုပ်တယ်အဲ့ပုဂ္ဂိုလ်တ attva ရှုထောင့်ဘက်ကကင်တွေနေကြကလောကီမှာလဲကင်နေကြတာပဲအတိအမြင်မမှန်သေးတဲ့အခါဒီအယူရှုထောင့်ဘက်ကပဲကင်ခဲ့တာပဲဒါမဲ့ရိတ်တာရောက်လာပြီဒီအတိအမြင်မှန်ကန်မှုအတွက်သိအောင်သင်ကြားပေးပြီဆိုရင်အတိမှန်အောင်သာကြိုးစားသင့်တယ်အတိမှန်အောင်ကြိုးစားရမှာဒီအဖြစ်နောက်ွယ်ကဒီအတိဖြစ်တယ်ဖြစ်လိုက်တယ်ဘာလို့ဖြစ်လဲတိုက်လို့ဖြစ်တယ်ဘာအတိဖြစ်တာလဲခံစားသိမှတ်သားသိပေါ်စေသိအဲ့ဒီအတိကိုဘာမှခြေနိုင်သားမလဲရှုခိုက်ကလေးမှသိပြီးရက်ခိုက်ကလေးမှဒီအတိကိုရာဒီဖြစ်လိုက်တဲ့ဒီအတိကိုရာမိလိုက်တယ်ဆိုရင်မှတ်စရာသိတကယ်ရှိသေးသလားလို့တိုက်မှသာပေါ်၍ပျောက်တာလို့နားလည်သွားလိမ့်မယ်တိုက်မှသာဒီအတိပေါ်၍ပျောက်တာလို့နားလည်သွားလိမ့်မယ်အဲ့လိုမျိုးမမှန်ကန်ကန်နားလည်အောင်လုပ်ရမယ်ဒါကြောင့်မလို့ဟိုဆောင်ဒီဆောင်ကူးတာမကြိုက်ဘူးကိုလို့စကားတွေများပြီစီကံတကြတရားအသိမှန်မှုမကြိုးစားရင်စိတ်ပင်ပန်းကြရမှာပဲအဲ့ဒါကိုသိချာစီစစ်သွားမှာဖြစ်တယ်တရားဒုက္ခကိုတယောက်ပြေလည်အောင်ကုညီရမယ်ကုညီရဲ့နေရာမှာဥမာကျမ်းမာရေးရစောင့်ရှောက်ဖို့လိုရင်ဒုက္ခကိုပြေလည်အောင်လုပ်ပေးမယ်ဒါပြုံဝဲစားထွက်လာတဲ့နေရာတစ်ခုမဟုတ်ဘူးလောကကိုယ်နှကိုပါခဲ့တဲ့အယူအဆတွေကိုခေါ်ဝါမချနိုင်သမျှတရားအတိမှန်မှုအတွက်သင်ကြားထားတာကတဲတဲကိုရေးသွန်ချတဲ့ကဲ့သို့အချီးနှီးဖြစ်နေတယ်ဆိုရင်အချိန်ကုန်လူပန်းမှာဒါကြောင့်လို့အတိမြင်မှန်မှုအတွက်ကြိုးစားရမယ်လို့ဒါအထူးကြက်မှတ်တတိပေးပါတယ်တေချာနားလည်အောင်လုပ်ပါပြလာသမျှတင်ညာအမှတ်မှာတော့အယူတစ်ခုအဆွဲတစ်ခုကြောင့်အဲ့အာယုံနောက်ကိုပါသွားပြီးတော့စိတ်မှာပင်ပန်းနေအောင်ပါပဲအဲ့ပင်ပန်းတတ်တယ်ဆိုတာလေအယူတစ်ခုအဆွဲတစ်ခုနဲ့သွားညှိတတ်တဲ့တဏှာသမှုတရားကြောင့်ဖြစ်ရတဲ့
နှိပ်စက်ခံနေရတဲ့ပူလောင်တတ်တဲ့ပြုပြင်ခြင်းခံနေရတဲ့ဒီအသည့်လေးတွေဖြစ်လာခြင်းဖောက်ပြန်ပြနေခြင်းဒုက္ခသစ္စာအမှန်တရားကြောင့်ပါပဲဒီသဘောသစ္စာဆိုင်တဲ့ဒုက္ခရဲ့ဒီသဘောဟာသမုဒယကြောင့်ဖြစ်ရတဲ့သဘောလို့အကြောင်းကျိုးဆက်ဆက်ပုံကိုသိပြီးတော့မိအောင်လုပ်ရပါမယ်မဲခင်လမ်းကြောင်းပေါ်တင်ရပါမယ်ဒီသိကိုသိအောင်မိအောင်ကြိုးစားရပါမယ်သမုဒယကြောင့်ဖြစ်ရတဲ့ဒုက္ခသမုဒယရဲ့သဘောကိုသိတဲ့အသိဟာမဲကရှုခိုက်သည့်ရက်ခိုက်မိရှုခိုက်သည့်ရက်ခိုက်မိဒီအသိလေးဖြစ်လာတဲ့သဘောဖြစ်လာတဲ့ဒီအဖြစ်ကဖြစ်လိုက်တဲ့တစ်ချက်တိုင်းမှာသူ့ရဲ့ဒီအသိလေးအကြောင်းကျိုးနေနဲ့ဒီအသိဖြစ်လာတဲ့သဘောလေးသေချာသတိထားမိအောင်ကြိုးစားရပါမယ်ရှုခိုက်သည့်ရက်ခိုက်မိအသိကိုမိအောင်လုပ်ရပါမယ်ယောဂီတို့အသိလေးကိုမိအောင်လုပ်အဲ့အသိတစ်လုံးမှာဖြစ်လိုက်တဲ့ဒီအသိတစ်လုံးကိုသစ္စာမြင်ရှုထောင့်ဘက်ကကင်တွယ်နိုင်အောင်စိတ်မှာပင်မရင်ပင်မနေအယူတခုဆွဲတခုနဲ့အာယုံနောက်ကိုပါရင်ပါနေတယ်တင်းနေတဲ့သဘောမျိုးကိုသိတယ်ဒီသိလေးဖြစ်နေတာပါလားဖြစ်လိုက်တာပါလားဒီသိလေးဖြစ်လိုက်တာပါလားလို့ပြစ္ဆုတ်ပံမှာသိအောင်မိအောင်ကြိုးစားရမယ်သိတယ်ဖြစ်တယ်ပြီးဆုံးတယ်ဒီသိလေးသိတယ်မိတယ်ဒီအဖြစ်ကိုနားလည်မယ်ပြီးဆုံးပြောက်ွယ်နောက်တစ်သိနောက်တစ်ဖြစ်နောက်တစ်သိနောက်တစ်ဖြစ်ဖြစ်မှုချုပ်မှုဖြစ်လာသမျှချုပ်၍ပေါ်လာသမျှပြီးဆုံးပြောက်ွယ်တယ်လို့အနိစ္စရှုထောင့်မှာကနေအလိုက်အသင့်နေကြည့်ပြီးတော့စိတ်ကိုတင်းနေတဲ့သဘောလေးတွေကိုပူးနေတဲ့သဘောလေးတွေကိုသိပြီးတော့မိပြီးတော့လျှော့ပြီးတော့ကင်တွယ်သွားနိုင်ရမယ်အဲ့ဒါကိုတတိထားသိမိအောင်အတိမှန်အောင်လုပ်နေတာတမ္မာသင်္ကပ္ပတတိထားမိအောင်လုပ်နေတာတမာတိမဲ့ခင်၃ပါးသစ္စာရှုထောင့်ဘက်ကနေပြီးတော့အမှန်မြင်တာတမာဒိဋ္ဌိပေါင်းလိုက်တော့မဲ့ခင်၅ပါးခြံရံပြီးတော့ဒီအတိတစ်လုံးမှာမမှန်ကန်ကန်အတိမြင်မှန်ကန်အောင်ကြိုးစားနိုင်ရပါမယ်ဒီအတိတစ်လုံးမှာမမှန်ကန်ကန်အမှန်မြင်နိုင်အောင်ကြိုးစားနိုင်ရပါမယ်တေချာအတိမြင်မှန်ကန်အောင်ကြိုးစားနိုင်ရပါမယ်စိတ်ကိုလျှော့ပြီးတော့ကြိုးစားနိုင်ရပါမယ်စိတ်ကိုလျှော့ပြီးတော့အတိမြင်မှန်ကန်အောင်ကြိုးစားနိုင်ရပါမယ်နောက်ဆုံးတက်လုံကောင်းလာတယ်အလေးကျင့်နိုင်တဲ့တမာတိသိက္ခာမှန်မှန်ကန်ကန်ဒီသိကိုပိုင်းခြားသိနိုင်တဲ့ပညာဖြစ်လာရပါမယ်ပရမတော့ဒီသိကိုမှန်မှန်ကန်ကန်မိအောင်ကြိုးစားတဲ့တမာတိသိက္ခာဆိုတာ training ပေါ့တေချာ
ကျင့်ရပါမယ်ဒီတိတလုံးမှန်မှန်ကန်ကန်သိအောင်မိအောင်အတိမှန်အောင်ကျင့်ရပါမယ်တမာတိဆိုတာဒီစိတ်ကလေးတွေအတိကလေးတွေတေချာကြည်လင်နိုင်သည့်အထိသိအောင်မိအောင်ကျင့်ရပါမယ်သိအောင်မိအောင်ကျင့်ရပါမယ်ပြလာသမျှပြတ်တယ်ပေါ်လာသမျှပြောက်တယ်ဖြစ်သမျှချုပ်တယ်ပြီးဆုံးပြောက်ွယ်အနိစ္စသဘောကိုကြည့်နိုင်ရပါမယ်အနိစ္စသဘောကိုကြည့်နိုင်ရပါမယ်အနိစ္စမြင်ရှုထောင့်ဘက်ကအဆုံးသတ်နေပါလားလို့အဆုံးသတ်ချက်ကိုကြည့်ရပါမယ်ဒါဆိုရင်ဘာအသိဖြစ်လာလဲဆိုတော့သူ့အကြောင်းကျိုးသူ့တဘာဝအနတ္တအနေနဲ့ဖြစ်၍အနိစ္စမှာလမ်းဆုံးကြောင်းမှန်မှန်ကန်ကန်မြင်နိုင်ရပါမယ်တေချာသိမြင်မှန်ကန်အောင်ကြိုးစားရပါမယ်တေချာအတ္တပိဝရိယထားပြီးအောင်မြင်အောင်အလုပ်လုပ်နိုင်ရပါမယ်တစ်ချက်တိုင်းသိတစ်ချက်တိုင်းမိရပါမယ်ဖြစ်မှုချုပ်မှုပေါ်လာသမျှပြောက်ဖြစ်သမျှချုပ်ပေါ်သမျှပြောက်ပြလာသမျှအပိုင်းပိုင်းပြက်နေတဲ့သဘောလေးတွေပဲဆက်ပေးနေတာလို့အနိစ္စရှုထောင့်ဘက်ကနေအဆုံးသတ်လှရပါမယ်အဲ့ဒါကိုတတိထားသိမိအောင်လုပ်နေတဲ့သင်္ခါရကလည်းအနိစ္စတစ်ခုအနေနဲ့ပဲလမ်းဆုံးပါတယ်အဲ့ဒါကိုတတိထားမိအောင်လုပ်နေတဲ့ပြုပြနေတဲ့သင်္ခါရလည်းအနိစ္စမှာပဲလမ်းဆုံးတဲ့အတွက်သိစရာဘက်မှာရောသိအောင်မိအောင်လုပ်နေတဲ့သင်္ခါရလည်းအနိစ္စတစ်ချက်ပဲလို့နားလည်ရပါမယ်အနိစ္စချက်ပဲလို့နားလည်ရပါမယ်သိစရာဘက်မှာရောသတိထားမိအောင်လုပ်နေတဲ့ပြုလုပ်မှုသင်္ခါရကိုယ်၌ကလည်းအနိစ္စပဲလို့သိစရာရောသိနေတဲ့သဘောအနိစ္စအနေနဲ့ဆုံးတတ်တာလို့တထသေးကြသည်အနိစ္စအမြင်ဖြင့်ကြည့်နိုင်ရင်ဒုက္ခတပြေးပြေးအယူတစ်ခုဆွဲတစ်ခုနဲ့မှတ်ထားခဲ့တဲ့အမှတ်တွေတပြေးပြေးနဲ့ပါပြောင်း၍စိတ်တွေပေါ်ပါလာပါလိမ့်မယ်ဒါဗုဒ္ဓပေးတဲ့နီးလန်းနဲ့ဗုဒ္ဓပေးတဲ့ရေတရားအစစ်ပါပဲဗုဒ္ဓရဲ့ဒါစိတ်ပိုင်းဆိုင်ရာစင်ကြယ်မှသာကိလေသာအနာရောဂါပျောက်ပါလိမ့်မယ်ဒါကြောင့်မလို့ကိုယ်စီကိုငါအတိအမြင်မှန်ကန်အောင်ကြိုးစားကြဖို့အတွက်နီးလန်းတိုင်းကိုနှုတ်စိတ်ဆိုတဲ့အတိတစ်ချက်တိုင်းမှာအတိအမြင်မှန်ကန်မှသာကိုယ်နှုတ်ကိုပြောနေကြအယူတစ်ခုဆွဲတစ်ခုနဲ့ပြောနေတဲ့အပြောနေတပြေးပြေးနဲ့ပပျောက်သွားပါလိမ့်မယ်တေချာသိမြင်မှန်ကန်အောင်ကြိုးစားရပါမယ်တေချာသိမြင်မှန်ကန်အောင်ကြိုးစားရပါမယ်ဒီအဖြစ်နောက်ွယ်ကဒီအသည့်လေးပဲဖြစ်လိုက်တာပြစ္ဆုတ်ပံမှာချုပ်ပြောင်နေတယ်ဆိုတဲ့အနေ အနိစ္စတစ်ချက်မှာအဆုံးသတ်နိုင်ရပါမယ်အနိစ္စရှုထောင့်ဘက်ကအဆုံးသတ်
နိုင်ရပါမယ်တစ်ချက်တိုင်းပဲဒီအသည့်လေးကိုဇန်လေးနဲ့စူးစူးဆိုင်ဆိုင်ဆဲဆဲပေးပြီးနောက်ဆုံးမှာဖြစ်လာသမျှချုပ်တယ်ပေါ်သမျှပြောက်တယ်ခရဝေယဓမ္မသင်္ခါရအကြောင်းရှိလို့ပြုပြင်တဲ့သင်္ခါရတရားမှန်သမျှပြီးဆုံးပြောက်ွယ်တဲ့အနိစ္စမြင်ရှုထောင့်ဘက်ကအနိစ္စမြင်မှအမှတ်ချေနိုင်ပါလိမ့်မယ်သူ့ကြောင့်ကျို့အနတ္တကိုမြင်မှအတ္တဆင်ပါလိမ့်မယ်ဒါကြောင့်မလို့အတ္တဖြစ်မှအမျက်ပြေအနတ္တကိုမမြင်ရင်အယူတစ်ခုအစွဲတစ်ခုနဲ့ပုဂ္ဂိုလ်တ attva အတ္တလို့သွားပြီးတော့အယူတစ်ခုနဲ့အမှားကောက်ရင်စိတ်တွေပင်ပန်းကြရပါလိမ့်မယ်ဒါကြောင့်မလို့ကောက်မိနေအောင်ပါပဲအယူတစ်ခုစွဲတစ်ခုနဲ့ပဲယူခဲ့ဆွဲခဲ့မှတ်ခဲ့တဲ့အမှတ်ကတဏှာနဲ့ချီကြာခဲ့ပြီဖြစ်တဲ့အတွက်ငါဆွဲသူဆွဲပုဂ္ဂိုလ်ပဲတ attva ပဲလို့အစွဲတစ်ခုရဲ့နှိပ်စက်ခံရမှုကြီးနေတတ်ပါတယ်သူအစွဲကြီးတယ်ငါအစွဲကြီးတယ်အဲ့လိုမျိုးမဟုတ်ပါဘူးအစွဲတစ်ခုရဲ့နှိပ်စက်ခံရမှုဒုက္ခကြီးနေတတ်ပါတယ်ဒါကိုအတိအမြင်မှန်ကန်မှသာဒီဒိဋ္ဌိဆင်နိုင်ပါလိမ့်မယ်အတိအမြင်မှန်ကန်အောင်တွေးတက်ခြင်းဟာတမ္မာသင်္ကပ္ပပါပဲတမ္မာသင်္ကပ္ပဖြစ်မှတမ္မာဒိဋ္ဌိအမြင်မှန်ပါလိမ့်မယ်ဒါကြောင့်လို့အတိအမြင်မှန်ကန်အောင်အတိတလုံးစိတ်တလုံးကိုဘလို့အနေထားနဲ့ပဲကြုံတွေ့အတိအမြင်မှန်ကန်တဲ့နီးလန်းအတိုင်းကိုယ်နှုတ်စိတ်သုံးပါးစလုံးမှာစီကံရှိသွားခြင်းဟာသီလဝိသုဒ္ဓိပါပဲအဲ့သီလဖြစ်မှစိတ်တဝိသုဒ္ဓိစိတ်စင်ကြယ်မှာပါသီလမစင်ကြယ်ခဲ့ဘူးအယူတစ်ခုနဲ့ပြောခဲ့တယ်ဆိုရင်ဒီအမှတ်တစ်ခုကြောင့်စိတ်တဝိသုဒ္ဓိစိတ်မစင်ကြယ်ပဲဒိဋ္ဌိအယူမပြုတ်နိုင်တဲ့အတွက်ဒိဋ္ဌိဝိသုဒ္ဓိလည်းမဖြစ်နိုင်ပါဘူးအဲ့တော့စင်ကြယ်ဖို့အတွက်ကိုယ်နှကိုယူခဲ့ဆွဲခဲ့တဲ့အမူအကျင့်တွေကိုဖြုတ်ပြီးတော့ဗုဒ္ဓရဲ့ချမှတ်ပေးခဲ့တဲ့မေခင်လမ်းကြောင်းနီးလန်းအတိုင်းစီကံရှိဖို့လိုအပ်ပါလိမ့်မယ်ဒါရိတ်တာမှာနီးလန်းတိုင်းစီကံရှိဖို့အတွက်တယောက်ကိုတယောက်စိတ်ပင်ပန်းစေတဲ့အယူအဆတွေတလွဲတွေးတာမျိုးမဖြစ်ကြဖို့အတွက်ဒါအထူးသတိပေးတိုက်တွန်းပါတယ်ဒီချက်ကိုတော့လက်ခံလို့မရပါဘူးတယောက်နဲ့တယောက်စိတ်ပင်ပန်းမှုပပြအောင်ပြေလည်အောင်တယောက်ကိုတယောက်ကူညီဆောင်ရှောက်ဖေးမှပြီးတော့တယောက်လိုအပ်ချက်တယောက်ကိုစောင့်ရှောက်ရင်းနဲ့ကူညီသွားနိုင်ရပါမယ်အဲ့ဒါကိုသိချာနားလည်ဖို့ကြိုးစားရပါမယ်ဒိဋ္ဌိနဲ့ဝိသိကိစ္စတမူပပရိက္ခပူဇော်ပါမယ်စာမျက်နှာလမ်းမှာစာတွေလက်တွေသွားပါမယ်
စာမျက်နှာဩပါ24စာမျက်နှာ24ပုံပုံလေးပေးလိုက်ပါဦးအခုယောဂီတို့ပထမဆုံးဖြုတ်ရမယ့်ကိလေသာဘာကိလေသာလဲဒိဋ္ဌိနဲ့ဝိသိကိစ္စဝိသိကိစ္စဆိုတဲ့နိဝရဏတရားယောဂီတို့ကိုယ်စီကုံကတတ္တဝါတွေရဲ့တန်တန်မှာစိတ်ဆိုတဲ့အတိမှာစိတ်ဆိုတဲ့ဘာပြောလဲအတိမှာဒီအတိလေးတွေအကြောင်းတိုက်လာရင်မဖြစ်ဘူးလားဘာဖြစ်တာလဲဒီသိမှုဖြစ်တာယောဂီတို့ဘာဖြစ်လဲအတိဖြစ်တာဘာဖြစ်လဲအဲ့အတိမှာဘာပိတ်တက်လဲဝိသိကိစ္စပိတ်တက်တယ်ယောဂီတို့ဘာပိတ်တက်လဲအဲ့ဝိသိကိစ္စကိုဖတ်ကြည့်မယ်ဝိကတာစိကိစ္စတိဝိသိကိစ္စတဘာဝဝိစီနန္တောဣတာယကိစ္စတိကိလာမတိတိဝိစီကိစ္စသာတန္တယလက္ခဏာကမ္မနာရတ္တာအာနိစယပိစုပဋ္ဌာနာအနေကန္တဂါဟပိစုပဋ္ဌာနာဝါအာယောနိတောမနတိကာရပဋ္ဌာနာပฏิပတိအန္တရာယကရာတိတတဝါဝိသိကိစ္စဝိကတာစိကိစ္စတိဝိသိကိစ္စတဘာဝဝါဝိစီနန္တောဣထာယကိစ္စတိကိလာမတိတိဝိသိကိစ္စသာတန္တယလက္ခဏာကမ္မနာရတ္တာအာနိစယပိစုပဋ္ဌာနာအနေကန္တဂါဟပိစုပဋ္ဌာနာဝါအာယောနိသောမနတိကာရပဋ္ဌာနာပฏิပတိအန္တရာယကရာတိတတဗာဝိသိကိစ္စအဲ့တော့ဝိသိကိစ္စဆိုတာကဘယ်မှာလာပိတ်မှာလဲအတိတစ်ချက်တိုင်းမှာလာပိတ်မှာယောဂီတို့ဘာမှပိတ်မယ်အကြောင်းကျိုးရှုထောင့်ဘက်ကအကြောင်းတိုက်လာလို့ဒီအတိဖြစ်တာမဟုတ်ဘူးလားပြောကြည့်အကြောင်းကျိုးတိုက်လာလို့အကြောင်းကျိုးတိုက်လာလို့ဒီအတိဖြစ်တာအကြောင်းကျိုးရှုထောင့်ဘက်ကဒီအတိကိုကင်တွယ်ရမယ်အပြင်မှာရောအစဉ်ပြေခြင်းမပြေခြင်းဆိုတဲ့အိဋ္ဌာယုံအနိဋ္ဌာယုံမကြုံဘူးလားကြုံခဲ့တယ်ဆိုတာဘာမြောက်ခဲ့လို့လဲဒီကံမြောက်ခဲ့ပြီနော်ပြုံးပြူတဲ့ကံမြောက်လိုက်ပြီဆိုရင်တေချာပေါက်မကြုံလားကြုံပြီဆိုရင်ကြုံတွေ့တယ်ဆိုတော့အတွေ့ခံစားသိမှုကိုအတွေ့လို့ခေါ်တာဘာလို့ခေါ်လဲကြုံမတွေ့ဘူးလားကြုံတာသည်အကြောင်းရှိလို့ဟုတ်လားတွေ့တာသည်လည်းအကြောင်းတိုက်လို့ပေါ့တွေ့တာလည်းတိုက်လို့ကြုံတာလည်းအကြောင်းရှိလို့ပြောကြည့်အဲ့တော့တွေ့တယ်ဆိုတဲ့သဘောဟာခံစားသိမှုတွေဖြစ်လိုက်တာမဟုတ်ဘူးလားဒါဆိုရင်ဒီအတိပေါ်မှာအကြောင်းရှိလို့အကြောင်းတိုက်လို့ပြောကြည့်အကြောင်းရှိလို့သာအကြောင်းတိုက်ဆဲတာအကြောင်းတိုက်ဆဲတာဖြတ်ကနေဆိုပြီးတော့မီးပွင့်တယ်လို့ဒီအတိလေးပွင့်လာတာဒါကိုအပွင့်တက်လို့ပြောတာ
တိုက်လို့ဒီအသည့်လေးဖြတ်ခနဲပွင့်တာမလားအေးဒီအပွင့်တက်ကိုဓာတ်အနေနဲ့သာသူကတိုက်လို့သာဒီအသည့်လေးဖြတ်ခနဲဆိုဟို smack ရိုက်လိုက်တယ်လို့မျိုးဖြစ်လိုက်ပြီးတော့သူဖြစ်ပြီးတော့သူချုပ်သွားတာပြောချင်တာဒီဓာတ်တစ်လုံးကိုမြင်ရင်ဓာတ်အနေနဲ့ဒီအပွင့်တက်ကိုကင်တက်ရင်ချုပ်ငိမ့်မှုကိုသိတယ်သဘောပေါက်လားဓာတ်အနေနဲ့ကင်တယ်တဲ့ရင်သူ့ရဲ့ချုပ်ငိမ့်မှုကိုသိတယ်အဲ့လိုမျိုးချုပ်တဲ့သဘောကိုနောက်ကနေသိလိုက်တဲ့သဘောဟာလေပြုတ်ပြင်လိုက်တဲ့သူလဲချုပ်တာပဲလို့သိเสียရောသိနေတာရောအနိစ္စအနေနဲ့ကုံပြောက်နေတဲ့သဘောထိရောက်ရင်အဲ့ဒါနိရောဓစိုက်မယ်သဘောပေါက်တယ်နော်နိရောဓဆိုတာဒုက္ခကင်းသွားတဲ့သဘောပေါ့နိရောဓဆိုတာဘာဖြစ်လဲဒုက္ခကင်းခြင်းဒီအမြင်ထိရောက်အောင်သွားမှာဒုက္ခကင်းခြင်းဒီအမြင်ထိရောက်အောင်သွားမှာအခုယောဂီတို့ဆင်းရဲကင်းတာမကင်းသေးဘူးဆိုတာဒီအမြင်ထိမရောက်သေးလို့နားလဲရမှာဟုတ်သလားအဲ့လိုမျိုးဒီဟာကိုကန်ရမှာနော်အဲ့တော့ဝိကတာစိကိစ္ဆာတိဝီစိကိစ္ဆာရဲ့သဘောမှာသိချာနားလဲအောင်ဝီစိကိစ္ဆာရဲ့သဘောမှာအကြောင်းကျိုးအနေနဲ့ကြုံတာအပြစ်မဟုတ်ဘူးလားခံစားသိမှုအနေနဲ့ဖြစ်တာအတွင်းမဟုတ်ဘူးလားခံစားသိမှုအနေနဲ့ဖြစ်တာဘာဖြစ်လဲအဲ့တော့ကြုံတွေ့တယ်ဆိုတဲ့စကားလေးဟာကျန်အပြင်းနဲ့အတွင်းဆက်ဆက်မှုပြတာပဲကြုံတွေ့လိုက်တယ်တွေ့ကြုံလိုက်တယ်အတွင်းနဲ့အပြင်းကြုံတွေ့တယ်ကြုံတွေ့လိုက်တယ်ကြုံတွေ့လိုက်တယ်အတွင်းကိုလှည့်ရှုမယ်တွေ့ကြုံလိုက်တယ်အပြင်ရဲ့သဘောကိုထောက်ဆမယ်ဒီလောက်ကလေးပဲသဘောပေါက်လားဖြစ်လာသမျှချုပ်တယ်ဓာတ်တစ်လုံးပိုင်ပြီးတော့ဒီရဲ့သဘောဘက်ကနေပြီးတော့သွားရမယ်လို့တော့မမြင်ရင်တော့အတွေးမှန်ထားရမယ်ယောဂီတို့မမြင်ရင်တော့အဲ့တော့ယောဂီတို့ရိတ်တာလာတယ်ဆိုတာဒုက္ခရောက်ဖို့လာတာလားဒုက္ခချုပ်ဖို့လာတာလားအဲ့တော့အမေတို့ကဘာဖြစ်အောင်ဒုက္ခချုပ်စေတဲ့နီလန်းဒုက္ခပပျောက်စေတဲ့နီလန်းကိုပဲသင်ပေးရမှာမဟုတ်ဘူးလားသင်ရောမသင်ပေးဘူးလားသင်ပေးရင်နဲ့ဒုက္ခမချုပ်ဘူးဆိုတာလေအဲ့ဒါနောက်ဆုံးမှကြည့်ကြည့်အာယောနိသောမနတိကာရပဋ္ဌဌာနာတဲ့ယောဂီတို့ပြောဆိုကြည့်အဲ့မှကြည့်အမေဆိုပြမယ်နော်လက္ခဏာပြန်ဆိုမယ်နော်တန်တရားလက္ခဏာကမ္မနရတ္တအာနေစယပိစုပဋ္ဌာနာအာယောနိသောမနတိကာရပဋ္ဌဌာနာပฏิပတိအန္တရာယကရာတိတတဘာဝိစီကိစ္ဆာတန်တရားလက္ခဏာကမ္မနရတ္တအာနိစယပိစုပဋ္ဌာနာအနေကန္တဂါဟပိစုပဋ္ဌာနာဝါအာယောနိသောမနတိကာရပဋ္ဌဌာနာပฏิပတိအန္တရာယကရာတိတတဘာဝိစီကိစ္ဆာဝိစီကိစ္ဆာဆိုတာသူ့ကိုဘာလို့ခေါ်လဲဆိုတာစိတ်မှာပင်ပန်းအောင်လာပိတ်တတ်တဲ့အကြောင်းတရားကိုပြောတာအမေတို့အလုံးစုံသောဒီအကြောင်းကျိုးရှုထောင့်ဘက်ကအကြောင်းရှိလို့ကြုံနေခံစားသိမှုအနေနဲ့တွေ့တယ်တွေ့ကြုံတွေ့အဲ့အတိတဘောတရားတက်ပဲဒါပေမဲ့အကြောင်းကျိုးရှုထောင့်ဘက်ကအကြောင်းရှိလို့ကြုံတယ်အကြောင်းတိုက်လို့သာဒီအတွေ့လေးဖြစ်လိုက်တာဒီအတိလေးဖြစ်လိုက်တာဘာတိုက်လို့ဘာလို့ကြုံလဲအကြောင်းရှိလို့ယောဂီပြောကြည့်အကြောင်းရှိလို့ကြုံအကြောင်းတိုက်လို့ဒီသည်ဖြစ်တိုက်လို့ဖြစ်ရှိလို့ကြုံ
ဟုတ်သလားအကြောင်းရှိတယ်မကြုံကျင်လို့ရမလားသူများကိုလိန်နေကိုလည်းအလိန်ခံရမှာပဲသူများကိုလှည့်စားတယ်ကိုလည်းအကြောင်းရှိမှဖြစ်လေကြုံရမှာအကြောင်းကျိုးရှုထောင့်ဘက်ကပဲကြည့်ငါလှုပ်ခဲ့တယ်သူလှုပ်ခဲ့တယ်ဘယ်သူလှုပ်ခဲ့တယ်ဘယ်သူကတော့ငါလိန်နေဆိုတဲ့အယူတစ်ခုရှုထောင့်ဘက်ကကြည့်နေသမျှစိတ်မှာလွတ်သွားမှာမဟုတ်ဘူးနော်တဒိဋ္ဌိနဲ့ယူထားတာ哦အယူတစ်ခုရှုထောင့်ဘက်ကကြည့်တယ်အကြောင်းကျိုးရှုထောင့်ဘက်ကပဲဒီတိကိုကင်တာမဟုတ်ဘူးဆိုရင်စိတ်ပင်ပန်းလိုက်ပဲနော်အကြောင်းကျိုးရှုထောင့်ဘက်ကကင်နိုင်မှဝီစီကိစ္စပြုတ်တာတဲ့ဝီစီကိစ္စပြုတ်ရမယ်ဒိဋ္ဌိကိုဖြုတ်တတ်ရမယ်အဲ့တော့မှသောတာပတ္တိမဉ္ဇဉ်ပုံဉဏ်ရမှာနော်အဲ့တော့ဝီစီကိစ္စဒါဒီကောင်ဘလို့လုံနေတာလဲလို့သူ့ရဲ့လုံဆောင်ချက်ကိုနားလည်ဖို့မလိုဘူးလားသူပိတ်ပြီဆိုရင်တန်တရားဖြစ်လာပြီတဲ့တန်တရားလက္ခဏာအလွတ်ချက်တာနော်အမျိုးကြီးတန်တရားလက္ခဏာကမ္ပနရတ္တာကမ္ပနဆိုတာစိတ်မှာတုံလုံးတဲ့ကိစ္စဖြစ်လာပြီတဲ့အာနိစယပစ္စုပ္ပထာနာအာနိစယဆိုဆုံးဖြတ်ချက်မှန်ကန်တဲ့ဆုံးဖြတ်ချက်မချနိုင်ဘူးတဲ့အနေကံတဂါဟဧကံမဲဂါဟဆိုတာ तू ကဂါဟကြိုက်တာပေါ့ကိလေသာရဲ့နှိမ့်ဆက်ခြင်းခံနေရခြင်းအကြောင်းရင်းဖြစ်နေတယ်တဲ့အဲ့ဒါဘာကြောင့်လို့ဖြစ်တာလဲတဲ့အာယောနီသောမနတိကာရပဋ္ဌာနာပဋ္ဌာဆိုတာအကြောင်းကိုပြောတာအာယောနီသောမနတိကာယမှန်ကန်တဲ့အသိမြင်ရှုထောင့်ဘက်ကနှလုံးမသွင်းနိုင်လို့တဲ့အာယောနီသောမနတိကာရပဋ္ဌာနာပฏิပတ္တိကျင့်တဲ့နေရာမှာအန္တရာယကရာတိတတဘာဝီစီကိစ္စတရားကျင့်ရမှာအန္တရာယ်ပြုတတ်တော်တရားပဲတဲ့တရားကျင့်ရမှာအမိတိုင်းမိမယ်လဲဆိုတန်တရားလက္ခဏာကမ္မနရတ္တာအာနိစယပစ္စုပ္ပထာနာအနေကံတဂါဟပစ္စုပ္ပထာနာဝါအာယောနိသောမနတိကာရပဋ္ဌာနာပฏิပတ္တိအန္တရာယကရာတိတတဘာဝီစီကိစ္စဒီနေ့ရေးခဲ့မယ်နော်ဒီနေ့ရေးထားမယ်နော်အဲ့မှာပထမစာကြောင်းကြည့်မယ်ဝိကတာစီကိစ္စတိဝီစီကိစ္စဝီစီကိစ္စရဲ့အ내သဘောကိုပြောပြီးဝီစီကိစ္စမှာ2မျိုးရှိတယ်ဝီစီကိစ္စမှာ2မျိုးရှိလဲတော့အတွင်းနဲ့အပြင်ကိုပြောတာဝိစီကိစ္စရဲ့ဝီစီကိစ္စရဲ့ဘယ်နှခုရှိလဲပုတ်ခွဲမယ်နော်ဝီစီကိစ္စရဲ့ဝီစီကိစ္စရဲ့ဝီစီကိစ္စဆိုတာလေကုစားခြင်းလို့အဓိပ္ပာယ်ရတယ်နော်စိကိစ္စဆိုတာကုစားခြင်းကုစားတာပေါ့ကိလေသာယောဂပျောက်အောင်ကုစားတာကုစားခြင်းကနေဝိကင်းလွတ်သွားတာကင်းလွတ်တဲ့သဘောနံပါတ်1ဝီစီကိစ္စကပင်မန်းခြင်းအ내သဘောဝီစီကိစ္စကဘာဖြစ်လဲပင်မန်းခြင်းအ내သဘောဝိစီကိစ္စကကုစားခြင်းမှာကင်းလွတ်တဲ့သဘောဘယ်နဲ့သဘောရလဲနှစ်သဘောရတယ်နော်သဘောနှစ်ခုရတယ်နော်ဝိစီကိစ္စကုစားခြင်းမှာကင်းလွတ်တယ်ဝီစီကိစ္စသူပိတ်တဲ့အတွက်ပိတ်လို့ပင်မန်းတယ်ဘာလို့ပိတ်တာလဲဆိုတော့အကြောင်းကျိုးရှုထောင့်ဘက်ကမသိအောင်ပိတ်တာဘယ်ဟာကိုပိတ်တာလဲအကြောင်းကျိုးရှုထောင့်ဘက်ကဘာဖြစ်လဲမ
တိအောင်ပိတ်တာသဘောပေါက်လားကြောင်းကျိုးရှုထောင့်ဘက်ကမတိအောင်ပိတ်တာတဲ့ဝိကတာစိကိစ္စတိဝိစိကိစ္စစိကိစ္စတိဉာဏ်နဲ့ကုစားခြင်းကိလေသာကိုပြောက်အောင်ကုဖို့အတွက်ဉာဏ်နဲ့သာကုစားလို့ရတာသိလားဉာဏ်နဲ့ပဲကုစားလို့ရတာတဲ့ကုစားခြင်းမှကင်းလွတ်နေသောသဘောတဲ့နောက်တစ်ခုကကြတော့ဒီကိလမတိတိဝီစီကိစ္စတဲ့နောက်သဘောတစ်ခုဟာတဲ့ပင်ကိလဆိုတာပင်မန်းတာကိုပြောတာကိလဆိုတာဘာဖြစ်လဲပင်မန်းတတ်တဲ့သဘောတဲ့ယောဂီတို့ဘာတတ်တဲ့သဘောအေးပင်မန်းတတ်တဲ့သဘောကလည်းဘယ်သူကြောင့်လဲဝီစီကိစ္စကြောင့်တဲ့ပင်မန်းလာပြီဆိုရင်ဉာဏ်ဖြစ်အောင်မကုနိုင်တော့ဘူးကုသခြင်းကနေပြီးတော့ကင်းလွတ်တော့မယ်အဲ့ဒါဝိကတာစိကိစ္စဒီဝိစိကိစ္စပဲတဲ့လားကြောင်းကျိုးရှုထောင့်ဘက်ကဒီအသည့်ကိုကင်တာမဟုတ်ဘူးဆိုရင်ကြောင်းကျိုးရှုထောင့်ဘက်ကဒီအသည့်ကိုမကင်နိုင်အောင်ပိတ်လိုက်တာကအတွင်းမှာဝိစိကိစ္စဖြစ်နေလို့ဘာဖြစ်နေလို့လဲဝိစိကိစ္စဖြစ်ပြီဆိုရင်တန်တရားလက္ခဏာတန်တရားဖြစ်လာပြီကမ္မနာရတ္တာစိတ်မှတုံလို့ပြီအာနိစယပစ္စုပ္ပထာနာဆုံးဖြတ်ချက်အဒီမောက္ခချလို့မရဘူးဖြစ်နေမဆုံးဖြတ်နိုင်ဘူးဖြစ်နေတာအနေကန္တဂါဟပစ္စုပ္ပထာနာဝါဂါဟကြိုက်တာပေါ့တွားပြီးတော့ကိလေသာပေါင်းဆက်နေတဲ့သဘောအာယောနိသောမနတိကာရပဋ္ဌာနာအမှန်မတွေးနိုင်တော့ပฏิပတိအန္တရာယကရာတိတတဘာဝီစီကိစ္စဟုတ်လားဒါမဲ့ဝီစီကိစ္စကလည်းအကြောင်းတိုက်လို့သာသူ့ရဲ့လက္ခဏာပြပြီးတော့ပျောက်သွားတာပြတယ်သိတယ်ဖြစ်တယ်ပြီးဆုံးသွားတာသူကလာပိတ်မှာပဲဒါမဲ့အကြောင်းကျိုးရှုထောင့်ဘက်ကဒီအသည့်လေးကိုကင်နိုင်ရင်ဝိသိကိစ္စပြုတ်တယ်အကြောင်းကျိုးရှုထောင့်ဘက်ကဒီအသည့်ကိုမကင်နိုင်ရင်ဝိသိကိစ္စမပြုတ်ဘူးမပြုတ်ရင်ဘာဖြစ်မလဲသူ့လက္ခဏာပြရင်စိတ်မှာဘာဖြစ်လဲပင်မန်းတယ်ပင်မန်းနာကိုဆက်ပြီးတော့ကုသခွင့်မရအောင်ကင်းလွတ်တတ်တယ်ဝိကတာစိကိစ္စဒီဝိသိကိစ္စဆိုတာဉာဏ်ဖြစ်အောင်မကုကျင်တော့လက်လျှော့လိုက်တာပေါ့အတန်ဒေသနာရတံမစုံနှစ်ပဲနဲ့စက်တိုက်ရမှာဟုတ်သလားဒါဝိရိယပါရမီနော်အတန်ဒေသနာရတံဝိရိယပါရမီခန်းမှာပါတယ်မစုံနှစ်နဲ့တဲ့အဲ့တော့စိတ်ပင်ပန်းတဲ့သဘောကိုစိတ်ပင်ပန်းတဲ့သဘောဟာဝိသိကိစ္စပိတ်နေလို့ဘာလို့ပိတ်တာလဲအာယောနိသောမနတိကာရနှလုံးသွင်းမမှန်လို့ဒါဆိုရင်ဒီအသည့်ကိုကင်တွယ်မှုအတွက်ရှုခိုက်ကလေးမှတီးပြီးတော့ခံစားသိလိုက်တဲ့သဘောကိုမိအောင်လုပ်ပြီးတော့ရှုလေချက်ပြီးတော့ဒီအသည့်ကိုမိပြီးတော့မဆရာသည်ပြနေတဲ့လက္ခဏာကိုကြည့်ပြီးတော့ဉာဏ်ဖြစ်အောင်ကုတာမှတပါအခြားစိတ်မရှိဘူးသဘောပေါက်လားအဲ့တော့ယောဂီတို့လာဒီကိုရောက်လာတယ်ဆိုတာဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ဖို့အတွက်လာတာမဟုတ်ဘူးလားတို့တွေအရင်တော့အယူတွေမှားခဲ့ပြီးပြီဒီအသိမြင်နေမမှန်လို့မှားခဲ့ပြီးပြီဒါကြောင့်မလို့အမေနီးလန်းကိုချပြပေးနေတာဖြစ်တဲ့အတွက်စိတ်တစိတ်တိုင်းမှာတကယ်ဒါလူရင်းရအောင်ကြင့်နိုင်ရင်ငါဘာကြောင့်မလို့စိတ်ပင်မန်းနေတာလဲပင်မန်းတတ်တဲ့သဘောဟာအပြင်အကြောင်းကျိုးကိုဂါဂနာနာမသိရင်လေအကြောင်းကျိုးကိုဂါဂနာနာအကြောင်းကျိုးရှုထောင့်ဘက်ကဂါဂနာနာမသိရင်လေတယောက်ကိုတယောက်ယုံကြည်နိုင်မှာမလားသူ့အကြောင်းကိုသူဂါဂနာနာမသိဘူးဘာကြောင့်မလို့ဒီအကြောင်းကိုဒီလိုလောက်တာလေလို့အကြောင်းကျိုးကိုဂါဂနာနာမသိတာကိုလေတန်တရားဖြစ်เสียမဖြစ်ဘူးလားအေးအဲ့ဒါလေအပြင်သင်္ခါရအပြင်မှာ
ကြုံတွေ့ရတဲ့သူတွေပေါ်မှာလဲဝီစီကိစ္စဖြစ်တတ်တယ်လို့ပြောတာဝီစီကိစ္စအတွင်းမှာပိတ်ယုံနေမဟုတ်ဘူးတယောက်အကြောင်းကိုတယောက်ပိုင်နိုင်ဂါဂနာနာမသိဘူးဆိုရင်သူဘာကြောင့်မလို့ဒီလိုမျိုးလောက်တာလဲလို့မသိချင်းကြောင့်လေမင်းမန်းတတ်ပါတယ်တဲ့ဟုတ်သလားဝီစီကိစ္စဘလောက်ပဲပြုတ်အောင်ချုပ်ထားနိုင်တယ်ပဲပြောနော်အပြင်သင်္ခါရနဲ့သူတစ်ပါးခန္ဓာကိုကြည့်တဲ့အခါမှာသူ့အကြောင်းကိုဂါဂနာနာဥမာထားပါတော့ဖယားရှင်မသာဟိုပြောရမယ်ဆို definitely ပေါ့တေးသေးချာချာသူများရဲ့အာတရားနုတ္တိယဉာဏ်ကိုကြည့်နိုင်တာလေဟုတ်လားအမေတို့တရားပြနေတဲ့သူတွေဒီသဘောတရားရှုထောင့်ဘက်ကပဲကင်တွယ်နိုင်ပါလေတခါလေကျတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာအကြောင်းကျိုးပိုင်နိုင်မသိတဲ့အခါမှာဆုံးဖြတ်ချက်ချလို့ရပါမလားအာနိစ္စယပစ္စုပ္ပထာနာတန်တရားလက္ခဏာစိတ်မှာအကြောင်းကျိုးမသိတော့ဟိုလိုဖြစ်မလားဒီလိုဖြစ်မလားလို့စိတ်ကရွေ့နေရတယ်မလားအဲ့တော့စိတ်ကငြိမ်ရလားရွေ့နေရလားဘာလို့ရွေ့နေရတာလဲအကြောင်းကျိုးကိုမသိလို့ပြောကြည့်စိတ်ကရွေ့ရတာကိုဘာလို့ခေါ်လဲကမ္ပနာလို့ပြောတာဟုတ်လားတုံလို့နေဟုတ်လို့လားဒီလိုလားအဲ့လိုမျိုးအမေတို့ကတစ်ချက်နှစ်ချက်လှုပ်လိုက်ပြီဆိုရင်ဟာဒီကောင်ဒီလိုမျိုးတုံလုံးနေတာပဲဟိုဒီဟာလေးလှုပ်သွားတာပေါ့လှုပ်သွားတယ်ဆိုတာဟိုဘယံမတာကိုပြောနေတာမျိုးမဟုတ်ဘူးနော်အဲ့ခါကျတော့ပိုင်နိုင်အာနိစ္စယမဆုံးဖြတ်နိုင်ခြင်းကိုပိုင်နိုင်ဆုံးဖြတ်ချက်ချပြီးတော့ဒီဟာကိုဟိုပိုင်းဖြတ်ပြရတာပေါ့ဒီဟာကိုပိုင်းဖြတ်ပြပြီးတော့လူမို့ဆိုရင်ပြည့်နှွေမှုတွေနဲ့အကြောင်းအကျိုးကိုမသိသမျှဟိုလိုလေးလားဒီလိုလေးလားဘာကြောင့်လဲအဲ့ဒီစိတ်ကလေးကသွားပြီးတော့ဒီဟာအလုပ်ကိစ္စတခုမပြီးသေးတဲ့အခါမှာဆုံးဖြတ်ချက်ချလို့မရဘူးဖြစ်နေတာပေါ့ဒါကြောင့်မလို့ဝီစီကိစ္စရဲ့သဘောဟာအပြင်မှာလဲအပြင်ပြဿနာတွေကိုကင်တွယ်တဲ့အခါမှာလဲအဓိမောက္ခဆုံးဖြတ်ချက်ချလို့မရတာအာနိစ္စယဆုံးဖြတ်ချက်မချနိုင်ခြင်းကမ္မနရတ္တတန်တရားလက္ခဏာဖြစ်တတ်တယ်လို့နားလည်ရမယ်သဘောပေါက်လားသဘောပေါက်လားယောဂီတို့အေးဒါကြောင့်မလို့အတွင်းမှာပိတ်တဲ့ဝီစီကိစ္စကိုတော့အကြောင်းတိုက်လို့ဒီအသည့်ဖြစ်တယ်အကြောင်းရှိလို့ဒီအကျိုးကြုံတယ်အကြောင်းရှိလို့ကြုံအကြောင်းတိုက်လို့ဒီအသည့်ဖြစ်တယ်အမေပြောတယ်နော်အကြောင်းတိုက်လို့ဖြစ်တယ်ဆိုဘာဖြစ်တာလဲအရာကောက်တာကြီးမှဆိုလို့သိမှုလေးဖြစ်တာလို့ပြောချင်တာအကြောင်းတိုက်လို့ဖြစ်တယ်ဆိုတော့ဒီအဖြစ်ကြီးကိုအတိဆိုတဲ့အတိတလုံးရှုထောင့်ဘက်ကမကောက်နိုင်ပဲအကြောင်းတိုက်လို့ဖြစ်တာဆိုတော့တပုံကြီးဖြစ်နေတာတဲ့အကြောင်းတိုက်လို့ဖြစ်တာဆိုတော့ပြောချင်တာဒီစုပ်ကင်မှုနဲ့ဒီအဖြစ်ကိုသွားကင်မိမှာဆိုလို့အကြောင်းတိုက်လို့တာဒီအတိဖြစ်တာအကြောင်းရှိလို့တာကြုံတာလို့အပြင်နဲ့အတွင်းနဲ့အပြင်ကိုရှင်းအောင်လင်းအောင်ရှင်းရမယ်တဘောပေါက်လားလင်းအောင်မလုပ်ရမလဲအေးအဲ့ဒါဝီစီကိစ္စလို့ပြောတာအလွတ်ရအောင်ချက်တဘောတရားကိုဒီအလွတ်ရအောင်ဒီဒေသနာစာကိုပိုင်ရမယ်ခန္ဓာမှာလည်းရှာရမယ်အပြင်လက်တွေ့ပြဿနာဖြစ်လာရင်လည်းရှင်းတတ်ရမယ်ဟုတ်သလားဒါကြောင့်မလို့စာပေဟာအရေးကြီးတယ်လို့ပြောတာဒီမို့ဆိုဝီစီကိစ္စဝီစီကိစ္စပိတ်ဆို့တဲ့နိဝရဏတရားဒီလောက်လေးပဲသိမှာဒါဆရာတော်ကြီးဒါပါကျုပ်ဆရာတော်ဘုရားကြီးဒါဒီအတ္တတာလိနီတို့ဘာလို့အသေးစိတ်ဒီတဲကနေပြီးတော့ထုံနှုတ်ပေးခဲ့လို့အမေတို့တွေစာနေပိဋကတ်တွေအများကြီးဖတ်နိုင်မှာမလားမမှတ်နိုင်ဘူး
ဒီစာလေးကိုပါဠိတွေကိုလည်းသိပါမလားမသိဘူးเนาะဒါမဲ့ဆရာတော်ကြီးပါဠိတွေကိုတည်သင်ပေးတဲ့သဘောတရားကို online ကနေအမေတို့ကလိုက်ရတာဟုတ်သလားယောဂီတို့တစ်ဖက်ကလည်းပြရတယ်ရိပ်သာကိစ္စတွေလည်းရှင်းရတယ်ဒီစာတွေကိုလည်း online ကနေလိုက်ထားခဲ့လို့ဝီစီကိစ္စရဲ့သဘောကိုလည်းဘယ်လိုဖြုတ်အောင်ကျင့်ရမလဲလို့သဘောတရားကိုနားလည်ထားလို့စာရောသဘောတရားရောလက်တွေ့မှာရောပြန်သုံးတတ်ရမယ်လို့3 dimension เนาะဒေသနာစာခန္ဓာစာအပြစ်မှာလက်တွေ့ပြန်သုံးမှာကြိုကြည့်ဒါကြောင့်မလို့အမေတို့ကျင့်နေတဲ့ကျင့်ကြရတဲ့တရားတွေဒီပရိယတ္တိမကင်းသောပရိပတ်ပေါ့သဘောပေါက်လားအေးအဲ့လိုမျိုးနားလည်ရမယ်နော်အဲ့တော့တယောက်နဲ့တယောက်ဒီအကြောင်းကျိုးမသိသမျှတို့တွေဘာလက္ခဏာပေါ်မလဲတန်တရားလက္ခဏာအမေကဒီဟာလေးကိုဒီ flow လေးနဲ့ဆိုပေးတယ်ဆိုတာစာကြီးပဲဖတ်နေရင်အမေတို့မမှတ်မိဘူးသိလားဒီဟာလေးနဲ့ဆိုပေးတာအမေကြည့်နော်ဆိုကြည့်မယ်နော်တန်တရားအမေကိုဒီစာအုပ်ကိုမကြည့်နဲ့တော့တန်တရားလက္ခဏာကမ္မနာရတ္တာအာနိစယပစ္စုပဋ္ဌာနာအနေကန္တကာဟပစ္စုပဋ္ဌာနာဝံအာယောနိသောမနတိကာရပဋ္ဌာနာပတိပတိအန္တရာယကရာတိတတဘာဝီစီကိစ္စအန္တရာယကရာတိတတဘာဝီစီကိစ္စတရားကျင့်ရင်အန္တရာယ်ပြုတတ်တဲ့တရားတဲ့တရားကျင့်ရမှာအန္တရာယ်ပြုတတ်သောတရားဟာဘာတူလဲဝီစီကိစ္စတဲ့ဟုတ်သလားအတွင်းမှာပိတ်ယုံနေမဟုတ်ဘူးတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာသူဘာအကြောင်းရှိလို့လောက်တာလဲလို့ကြုံတွေ့ရတဲ့အကျိုးတရားပေါ်မှာအကြောင်းတရားကိုကောင်းကောင်းမသိဘူးဆိုရင်တယောက်နဲ့တယောက်မှာလည်းတန်တရားဖြစ်တတ်တယ်လုပ်ငန်းဆောင်တာမှာလည်းဆုံးဖြတ်ချက်ချလို့မရပဲနှောင့်နှေးတတ်တယ်ပိုင်းဖြတ်မှုပြီးဆုံးမှုမရှိတဲ့အခါမှာပြည့်လွေမှုကိုနောက်ဆက်တွဲဖြစ်စေတယ်ပြည့်လွေမှုဥဒိစ္စဆိုတာလေဒါအကုသိုလ်စေတသိက်ပဲဟုတ်သလားဒါဆိုရင်ပြည့်လွေလို့တော့မရတော့ဘူးဒါကိုပြက်ပြက်သားသားပဲဆုံးဖြတ်ရတော့မယ်လို့ဆုံးဖြတ်ချက်ချရမယ်ပေါ့သဘောပေါက်လားအေးအဲ့ဒါကြောင့်မလို့တေချာဒါဘုရားရှင်ဟောကြားထားတဲ့ဒေသနာစာနဲ့ခန္ဓာနဲ့လက်တွေ့အပြင်မှာပြန်သုံးရမယ်လို့လူရင်းရအောင်နားလည်ရပါမယ်တာလူခေါ်တော်ကြအောင်စုဒါဆိုရင်စိတ်မှာပင်ပန်းနေတယ်ဆိုတာဘယ်သူလှုပ်လို့ဘယ်ဝါလှုပ်လို့ဆိုတာဟုတ်ပါမလားအေးမဟုတ်ဘူးเนาะဒီအကြောင်းရှိလို့ကျုံတယ်အကြောင်းတိုက်လို့တွေ့တယ်ပေါ့ဟုတ်လားဒီသဘောလေးမှန်ပါပဲဒီနေ့လစဉ်10ရက်နေ့တိုင်းတရားလူပေးလူသားတော်သူမှာနှစ်ဘက်သောဘုရားမိဘများကိုဥဒိတာတော်ကြည်ကြည်ညွန်းသမီးဧတိရီကျော်ပေါင်ထုံးခန့်တထာနွယ်ခန့်မိသားစုမှာလစဉ်တရားလူပေးလူထားပါတယ်ကွယ်လွန်သူမိဘများအားရည်စူး၍ဦးတန်းရွှေဒေါက်ခဲခင်သမီးနီနီလွင်ဘိန်းမျိုးမှာလစဉ်တရားလူကိုဆွတ်လွတ်လူတန်းထားပါတယ်ဖေဖေဦးကျော်စိုးမင်းနှင့်မေမေတော်တင်တင်ထေးတို့အားမူထား၍30ပုံသားအားလုံးတို့အားအာယုံပြုကုသိုလ်ဖြင့်ဆရာလေးပါဠိကာရီတမှုအိမ်ဤမြတ်ဒါနလူကောင်းမှုဖြင့်တနေ့တာဆွမ်းလူတန်းထားပါတယ်။ကွယ်လွန်သူမိဘ
ဘိုးဝါမိဘများနှင့်သမီးတီတီထက်ဆန်ထိုက်ဆန်အိမ်တွေရှင်းတန်းဦးတို့အားရည်စူး၍ဦးကျော်ကျော်ဦးစန်းစင်ခိုင်တီတီထက်ဆန်ရွှေအေးချမ်းပြေမိသားစုမှာမဲခင်လန်းလူပါဝင်ကူထားပါတယ်ဒေါက်ခင်တန်းမြင့်နဲ့သမီးမေတ္တနာမိသားစုမဲခင်လန်းလူတသိန်းလူတန်းထားပါတယ်ဦးဝင်းမြင့်တော်မြင့်မြင့်အေးဒီဇိုင်နာမုံမြင့်ဆန်မိသားစုမဲခင်လန်းလူလူတန်းပါတယ်မတ်တီဒီဦးဝေရအောင်လင်းလက်ရှိန်ဝေးနေလူမဲခင်လန်းလူတသိန်း၈000ဆွမ်းလူတန်းထားပါတယ်ဆရာလေးဓမ္မကာရီမှာမဲခင်လန်းကြောင်းဖြောင်းမျိုးစေရန်ရည်ရွယ်၍လမ်းလူတသိန်းဆွမ်းလူတန်းထားပါတယ်။တောင်းဝါလုံးဟိုကဘိုင်းနဲ့မဲဘယ်လိုခေါ်လဲဦးသိန်းဝင်းဦးသိန်းလွင်မိသားစုမှလည်းလမ်းလူတသိန်းဆွမ်းလူတန်းထားပါတယ်။အမေတို့ဒီလမ်းလူကလေသူ့အချိန်ဒုက္ခမှလေပေါ်တဲ့အချိန်တွေတခုဖြစ်နေတယ်ဥမာမြဒီဇေဒီကိုအာယုံပြုတယ်ပေါ့နော်ဒီဓမ္မဓမ္မောင်းစုဇေဒီကိုအာယုံပြုတိုင်းညပဲကြရင်ဇေဒီမှာလမ်းကနေပြီးတော့တက်လာတဲ့ဖုံတွေလေဖုံမုတ်တွေကတ်နေတာကိုတော့တွေ့တာအဲ့မှာသွားပြီးတော့စိတ်ထဲမှာဘာသွားပြီးတော့နင်းဖြစ်လဲအော်ရဇဆိုတဲ့ဖုံရှိရင်အညစ်အကြေးဆိုတာဖြစ်တယ်ပေါ့နော်ရဇဆိုတဲ့ဒီဖုံပေါ့အဲ့ရဇဆိုတဲ့ဖုံရှိတဲ့သဘောဝိရဇံကင်းမအတောကံတောကပြောက်မယ်တောကပြောက်မှခေမဘေးကင်းမယ်ပေါ့အတောကံဝိရဇံခေမံပေါ့ဒါဆိုရင်ဇေဒီကြီးကိုဖုံတက်နေတဲ့သဘောကိုထီးမတင်ခင်ရေတွေတက်ပင်မယ်လို့ပြောရင်ဒါအကျိုးသက်ပဲဖြစ်မှာပေါ့အကြောင်းသက်မှာအကျိုးဟာရက်မယ်ပေါ့ဒါဆိုရင်ဒီလန်းလိုပြီပေါ့ဆိုပြီးတော့သူ့ရဲ့အကြောင်းကို analyze လုပ်ပြီးတော့ဒီအကြောင်းကိုလုံးမှဒီဖုံဆိုတဲ့ရဇအညစ်အကြေးကဲမယ်ပေါ့ဒါဆိုရင်မဲခင်လန်းဒီလန်းလဲလိုတယ်ဖုံလဲကင်းမယ်တောကပြောင်းမယ်အဲ့တော့အဲ့ဒါကိုသွားကြည့်ပြီးတော့အော်တောကပြောင်းမယ်အကြောင်းတရားဟာဒီမဲခင်လမ်းမယ်လို့တောကပြောင်းမဲ့သူတွေပေါင်းစုကြလိမ့်မယ်ပေါ့နော်တောကပြောင်းမဲ့လူတွေပေါင်းစုပြီးအကြောင်းပြုပြီးတော့ဒီလမ်းကိုလှုပ်သွားကြမယ်လို့အဲ့လိုမျိုးအရာကောက်သွားတာပေါ့အဲ့တကြောင့်မလို့သူ့အချိန်သူ့အခါနဲ့ပေါ်တဲ့အတွက်ကိုကအဲ့ထဲမှာမပါဝင်လိုက်ရမှာဆိုလို့အချိန်တန်ရင်ဒီလိုင်းရပြီးသွားမှာဟိုသူ့အချိန်သူ့ကကြောင်းကျိုးနေနဲ့ဖြစ်လာတာမှတ်ပါသဘာဝဆိုတော့ဒီသဘာဝဓမ္မကရာကအကြောင်းရှိလို့ပေါ်ကိုပေါ်ရမှာပေါ်ချိန်တန်ပြီဆိုရင်ဘယ်သူမှတားလို့မရအောင်အမေတို့ဓမ္မကရာဒီမှာဖြစ်ဖို့အတွက်လည်းအများကြီးအတိုက်ခံနေနဲ့ဒါဟိုပေါ့အတိုက်ခံနေအများကြီးကြုံခဲ့တယ်ပေါ့အတိုက်ခံနေအများကြီးကြုံခဲ့တယ်ဒါမဲ့ဒီနေရာမှာပေါ်ရမှာဖြစ်တဲ့အတွက်ဘသူတားဘသူဖြက်မရတော့ဘူးဘာဖြစ်လို့လဲဆိုတော့သူ့အကြောင်းကျိုးရှိလို့အကြောင်းမရှိရင်လည်းပေါ်ကွင်းမရအောင်အဲ့လိုမျိုးအဲ့တော့အခုကလည်းဒီလမ်းကအချိန်တန်ရင်ပြီးမှာပဲဒါမဲ့အဲ့ထဲမှာတကယ်ပါဝင်နိုင်ပါစေဆိုတဲ့ဟိုမဲခင်လန်းကြောင်းဒီဟာတွေကိုလှူထားတဲ့ကောင်းမှုကုသိုလ်ပုပ္ပေစာကတပုံညာရှိမှအာယုံပြုပြီးတော့ပါဝင်နိုင်မှာဖြစ်တဲ့အတွက်လမ်းအတွက်အများနှိုးဆော်ပေးနေတာအချိန်တန်ရင်သူပြီးသွားမှာအချိန်တန်ရင်ဆိုတာမဟုတ်ဘူးပြီးချင်းပြီးသွားမှာပါဝင်ရမယ့်ပါရမီရှင်တွေစောင့်နေတဲ့အတွက်ဒီဟာခဏလေးစောင့်မေးနေတဲ့သဘောထားမျိုးပဲဒါကြောင့်မို့တို့တွေအဲ့ရရည်ရွယ်ပြီးတော့တောကကင်းပြောက်ဖို့အတွက်မဲခင်လန်းတော့ပေါက်ပြီးဘာလို့ကင်းပြောက်မှာလဲဆိုတော့ဝိဒေဇံဖုံညစ်ကြီးကင်းဖို့အတွက်
Atokan Widasan Kiman, Atokan Widasan Kiman, Etan Mingala Modaman, Potata Loka Damihi, a Janjoni ne Jone, Duide, Pishin Dayame, Pishin Dayan, Atokan Widasan Kiman, we see case up being, Mapishin Dabu, Mapishin Dayan, Toka Map. So ye are the body Mabala bo, 2 sene to bo, now so ye not ye no, I had a minute, Pesha I be so ye no, Longwa and ye came out Wabi, Mingala Shizong, Pimabo, a change jama, Tido, Saint Budo, so a bola lame. There are 2 sene to Boma, the Domino teacher bowing a home, Jusa, Naijabasi, Lumita Bobi Bade. Kudo Amya Juro Muja Bagonglo Tadu Miba Boba Sayatama Jesu Shimya Sata Yue Parami Shimya Bangsu Yue Kwelo Numya Ayisu Yue Kudogo Along Jaja Demya Amya Juro Mujava Gono Tadu Kudo Amya Juro Mujava Gono Cô dạy mấy sư sao để mà xong để nhau đã nếu vì sĩ cây sao thì chạy gì bà Bari ya baye ati nyan thade